အားလုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော်အိမ်9ခန်းရှိတဲ့အိမ်တစ်လုံးကိုကျွန်တော်ပြချင်ပါတယ်9ခန်းနဲ့ရေချွအိမ်ခန်း9ခန်းနဲ့ရေချွခန်းအာ3ခန်းပေါ့နော်အိမ်အစ်စ်ကျွန်တော်အိမ်နဲ့နေတယ်โอเคကျွန်တော်လည်းနေရနေရာမှာနေချင်တယ်ဆိုလို့ရှိရင်အာဒီမှာလာဝယ်လို့ရတယ်ဒီလိုမျိုးအိမ်ရမယ်ပေါ့နော်ကျွန်တော်ပြမယ်အဲ့ဒါဟိုဈေးကဘယ်လောက်လဲဆိုတော့ဒီမှာ square feet က1500နီးပါးလောက်ရှိတယ် five bedroom okay အဲ့တော့ဒီဟာကဟိုပါပေါ့နော် garage အခုလောလောဆယ်ရုံခန်းလုပ်နေတယ်ကျွန်တော်မပြတော့ဘူးအာအထဲမှာပါတယ်ရှိလဲဆိုတော့ကျွန်တော်ပြမယ်ကြောင်နဲ့လှုပ်ထားတာ texas stone ပေါ့နော်ကြောင်နဲ့လှုပ်ထားတာလှတယ်ဝင်ကြီးမယ်ပါတယ်ရှိလဲဆိုတော့ okay ဒီမှာကျွန်တော်ကြိုက်တာဝင်လိုက်တာနဲ့သူကဒီရှေ့မှာကျတော့ high ceiling ပေါ့နော် ဒါ3000 5000 ဝါထားသူဈေးက3000 5000ဝါထားသုံးသိန်းခွဲပေါ့နော်သုံးသိန်းခွဲနဲ့ဒီလိုမျိုးအဲ့ဆိုတော့တော်တော်ကောင်းတယ်ဒါဖော်ရှယ်လို့ခေါ်တယ်မြို့ကပေါ့နော်ဟျူစတန်ထက်ကဟျူစတန်ထက်ကမြို့တစ်မြို့ပေါ့နော်ဆာဘတ်မြို့တစ်မြို့ဖော်ရှယ်လို့ခေါ်တယ်ဒါအမေရိကန်တနိုင်ငံလုံးမှာဒါဖွံ့ဖြိုးတိုးတက်ဒါအမြန်ဆုံးမြို့တစ်မြို့ဖြစ်တယ်ပေါ့နော်အာဒီအမေရိကရဲ့ဟိုဟာ The fastest growing cities ထဲမှာသူကနံပါတ်နဲ့လာတောင်းလာမသိအဲ့လိုမျိုးမှာပါတယ်သူကအဲ့ဒီမျိုးတစ်မျိုးပေါ့နော်ကျွန်တော်ကြိုက်တာပါပါရှိသေးတယ်ဆိုတော့သူကပရင်ပေါက်တွေအများကြီးပါတော့ကျွန်တော်ကြိုက်တဲ့ဒီ high ceiling မှာပရင်ပေါက်ပါမယ်ပရင်ပေါက်ပါမယ်ပြီးရှင်ဒီဘက်မှာလည်းပရင်ပေါက်တွေပါတယ်အလင်းရောင်ရတယ်ပေါ့နော်အဲ့ဒါကျွန်တော်ကြိုက်တယ်သဘောကျတယ်ဒီကနေ့ဝင်သွားမှာဆိုလို့ရှိရင်ဒီမှာ closet လေးရှိမယ်ပြီးရင်ဒါလေးရလေးပေါ့နော်ဒီလိုမျိုးလေးနေရာမှာဟိုပေါင်နေ ကလို့တော်တော်ကောင်းတယ်ပေါ့နော်ဒီမှာဟောဝေးမှာပုံတွေကလိုက်မယ်တော်တော်လှသွားမှဒီနေရာဒီမှာကျွန်တော်ကြိုက်တယ်ဒါကတော့မော်ဒယ်ဟောင်းပေါ့နော်ဒါမော်ဒယ်ဟောင်းကိုကျွန်တော်ပြတာအဲသူဈေးက3000 5000ဝါထားโอเคဒီမှာဒါတော့ဖရစ်ဒါကစ်ချင်ပေါ့နော်ကစ်ချင်ဟိုမှာကစ်ချင်ဒီဘက်မှာအာလီဗင်ရုံကျွန်တော်ကြိုက်တယ်ဒီဟာကိုကောင်တာတော့ကိုအလယ်မှာထားတာကျွန်တော်ကြိုက်တယ်အာဒီမှာထိုင်အများဖြင့်
master bedroom bono. ပရင်ဘောက်တွေအများကြီးထားတာကျွန်တော်သဘောကျတယ်အလင်းရောင်ရတယ်ပေါ့နော်ဒါနောက်ဘက်ကိုထွက်လို့ရတယ်โอเคဒီမှာဒါမာစတာဘက်ဒရူးမာစတာဘက်ဒရူးဆိုလို့ရှိရင်လေဒါပရင်ဘောက်အကျယ်လောက်ထားတော့အလင်းရောင်ရတယ်ကျွန်တော်ကြိုက်တယ်ဒီကောင်ကကြတော့မြေကွာကြတော့ပေါ့နော်အကျယ်တော့မဟုတ်ဘူးမြေကွာကြတော့လေးဆယ်တရားနှစ်ဆယ်ပေါ့နော်အဲ့လိုမျိုးလောက်ထားတာပြီးလို့ရှိရင်ဒီမှာဒါဘောဆင်းโอเค ပြန်စတန်ဒင်းရှာဝါရှိမယ်ပြန်ထွေးလက်ရှိမယ်ပြီးလို့ရှိရင်ဒီမှာကျတော့ဒါကလော့ဆက်ပေါ့နော်ပြန်ဒီမှာပါလေကလော့ဆက်အသေးနောက်တစ်ခုရှိသေးတယ်โอเคအဲ့တော့ဒီနေရာမှာပေါ့နော်ဒီ ဈေးအနည်းဆုံးကအိမ်သေးတယ်ဥမာ1300လောက်ဆိုကွဟီ1300လောက်ဆိုလို့ရှင်နဲ့3900လောက်နဲ့ဝယ်လို့ရတယ်ပေါ့နော်အဲ့တော့ခုနကမာစတာဘက်ဒရူးတစ်ခုရှိတယ်အဲ့ဒီအပြင်နောက်အိမ်ခန့်တစ်ခန့်ရှိအဲ့ဒါကိုကျွန်တော်သဘောကျအောက်ထပ်မှာနှစ်ခန့်ပါတယ်ဒီမှာကြည့်ဒါဒီမှာအိမ်ခန့်နောက်တစ်ခန့်ဒီမှာဝါရှယ်ဒရိုင်ယာပါမယ်ပြီးလို့ရှင်ဒီမှာ full bathroom ပေါ့နော်ဒီမှာဘက်ဒရူးတစ်ခုအောက်ထပ်မှာအဲ့ဒါသဘောကျတယ် အဲ့3000ခွဲနဲ့ပေါ့နော်3000ခွဲနဲ့အာစကွဟီ2400ကျော်နဲ့အာအောက်ထပ်မှာအိတ်ခန့်တစ်ခန့်ပါလေဆိုတော့ကျွန်တော်အရင်သဘောကျအဲ့နှစ်ထပ်ဆိုလို့ရှိရင်ကျွန်တော်ဒါကျွန်တော် personally ပေါ့နော်အောက်ထပ်မှာအိတ်ခန့်တစ်ခန့်ရှိကိုရှိရမယ်အိတ်ခန့်တစ်ခန့်ရှိမှပဲကြိုက်တယ်ပေါ့နော်အိတ်ခန့်မရှိတာမကြိုက်အောက်ထပ်မှာအသက်ကြီးလာရင်အဆင်မပြေဘူးကလေးရှည်လူအတွက်အဆင်မပြေဘူးကိုဝင်ဆောင်အတွက်အဆင်မပြေဘူးအသက်ကြီးအတွက်အဆင်မပြေဘူးအောက်ထပ်မှာအခက်မရှိလို့ရှိရင် အရာလေးတော့ကြာကြတော့ပေါ့ဟိုပါအာမန်လောက်ထားတာတခုပဲ comment ကျွန်တော်လုပ်เสียရှိတယ်ဒီဈေးနဲ့ဒီလောက်အိမ်ရတယ်အိမ်အဲ့လေအသက်2000လေးဆောက်တဲ့အိမ်ကိုရအရန်ကြိုက်တယ်ဒါမှမဟုတ်ကျွန်တော်တခုကျွန်တော်ဒါဒီအိမ်ကိုဝယ်မယ်ဆိုလို့ရှိရင်ကျွန်တော်တခုပါလုပ်မလဲဆိုတော့ဒီဈေးနဲ့မဟုတ်လို့သူကဒီလိုမျိုးအပိတ်လာတာဒီလိုမျိုးအပိတ်လာတယ်ဒါကိုယ့်ဟာကိုပြန်လုပ်လို့ရတယ်ကျွန်တော်
Tesla battery sayong sao me banya pyo de da me pa lam le ti jar ma ti ya de okay de la ba ba okay ai do lu myo ain la la li de pain chin ne we chin ne solution ni chin ne de pa ko pyang wa chin ne solution jano sat do le ya jano phone number ga di ma tin tha ba de ta khare bo no ai do okay a long a long see you ba bye bye.